အားလုံးပဲမင်္ဂလာပါပေါ်မြင့်မှာ channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဘောလုံးလောကမှာစတိုင်အကျဆုံးတဲ့ဆွဲဆောင်မှုအရှိဆုံးသူကိုပြပါဆိုရင်တော့ကမ္ဘာကျော်ဘောလုံးသမားကြီးဒေးဗစ်ဘက်ခမ်းကလွှဲပြီးဘယ်သူမှအရှိမှာမဟုတ်ပါဘူးအားလုံးတို့ကြတဲ့အချိန်မှာခြေစွမ်းတော်မကပဲနဲ့ရုပ်ရည်နဲ့ပါဘောလုံးလောကကိုကိုင်းလုပ်ခဲ့တဲ့ဒေးဗစ်ဘက်ခမ်းကတာတုံးရောက်ရှိခဲ
Mimi, Bolong the Mapwago, Matalanga Jawao, Tatonga Anama, a Jizon Tapitu, Brooklyn Aro, Bolong the Mapiputa, and Lisa Song Pikabio, Lunga Gary Bong Yas or Matraini Singabi, Chiswan Chisango, a Santa Kangeti Apibari, Tabame, Brooklyn or Professional Tayo Choso, Galanet, then the Dima Mishigabene, Brooklyn Tia, Bolong the Mapwago, Yashi Langa Timishibao, Tasoni, Pata, Brooklyn Tia, Bolong the Mapwam Pikale. တဟာကဲကဲရှင်ဘရုတ်ကလင်းရဲ့အမှန်တကယ်စိတ်ဝင်စားမှုနဲ့သက်ဆိုင်မယ်လို့ထင်ပါတယ်။တကယ်တော့တာတောင်ရောင်းအနက်ဘရုတ်ကလင်းကတော့ဘောလုံးနဲ့အနည်းဆုံးဖြစ်ခဲ့ပါတယ်။ဘရုတ်ကလင်းအနေနဲ့ပကင်ဖြစ်သူဒေးဗစ်ဘက်ကမ်ကျင်လျာကလပ်တွေရဲ့လူငယ်အကယ်ဒမီတွေမှာထရိနီပုံမှန်စနစ်နေခဲ့ပါတယ်။ဒီမှာတစ်စိမ့်ပြင်သစ်ကလပ် ဘရုတ်ကလင်းအနေနဲ့ပရော်ဖက်ရှင်နယ်ဘောလုံးသမားဖြစ်ပို့အတွက်လမ်းမြင်ခဲ့တဲ့နောက်မှာတော့ရုပ်ရည်ချောင်းမမှုကြောင့်လမ်းပွင့်လာတဲ့မော်ဒယ်နဲ့တပ်ပုံရိုက်ကူးမှုပဲကိုရွေးချယ်လိုက်တယ်လို့ပဲပြောရမှာဖြစ်ပါတယ်။ဘရုတ်ကလင်းအနေနဲ့နောက်ပိုင်းမှာဖက်ရှင်မော်ဒယ်တူလိုက်ကယ်ရီယာကိုပြောင်းလဲခဲ့ပြီးတော့တဖက်မှာလည်းသူဝသနာပါတဲ့တပ်ပုံရိုက်ကူးမှုတွေကိုနှိမ